ဖျားသခင်ရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းပါတယ်ဒီကနေ့ကျွန်တော်တို့တို့ကခွန်အားယူပေါ်ရန်ရှေးဥစွာတမန်ကျမ်းစာတစ်ပိုက်ဖတ်လို့ပါတယ်ဖိလိပ္ပိဩဝါဒစာအခန်းကြီး၄အခန်းငယ်၄မှာသခင်ဖျား၌အစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုသည်ကဝမ်းမြောက်ကြလောတမန်ကျမ်းစာကသခင်ဖျား၌အစဉ်မပြတ်ဝမ်းမြောက်ခြင်းရှိကြလောတဖန်ငါဆိုသည်ကဝမ်းမြောက်ကြလောဒီကျော်ကိုယ်ဝယ်တဲ့ဖခင်ကကျွန်တော်တို့ကိုအမြဲတမ်းဝမ်းမြောက်စေလိုတဲ့ဖခင်ဖြစ်တယ်။အခုလိုမျိုး Easter Sunday မှာဝမ်းမြောက်တာမျိုးမဟုတ်ဘဲနဲ့စက္ကန့်တိုင်းမှာအမြဲတမ်းဝမ်းမြောက်စေလိုတဲ့ဖခင်ဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်ကျွန်တော်ကိုယ်ဝယ်တဲ့သခင်ယေရှုဖခင်ဟာစက္ကန့်တိုင်းမှာအသက်ရှင်တဲ့ဖခင်ဖြစ်လို့ဖြစ်တယ်။ Hallelujah ။ဒါကြောင့်မလို့ဒီဖခင်ကတမန်ကျမ်းစာထဲမှာသူနဲ့ပတ်သက်တဲ့အရာတွေအများကြီးပဲကျွန်တော်လေ့လာတွေ့ရှိရမှာဖြစ်တယ်။ဗျာဒိတ်ကျမ်းအခန်းကြီး22အခန်းငယ်73ကိုဖတ်ရင်ငါသည်အာလဖဖြစ်ဩမေကလည်းဖြစ်ဦးဆုံးသောသူနောက်ဆုံးသောသူလည်းဖြစ်အစနဲ့အဆုံးလည်းဖြစ်တော်မူ၏လို့ရေးထားတာကျွန်တော်တွေ့ရမှာဖြစ်တယ်ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖခင်ကအစမရှိအဆုံးမရှိအရာအလုံးကိုတက်ဆွမ်းနိုင်တဲ့ဖန်ဆင်းတဲ့အနာရတကူရှင်အဖဖခင်ဖြစ်တယ်ဒီနေ့ Easter Sunday ဆိုတော့ယေရှုကသုံးရမြောက်တဲ့နေ့မှာရှင်ပြန်ထမြောက်တယ်။ထမြောက်ပြီးဆိုတဲ့တဲ့ချင်းနေကျွန်တော်တို့ဆိုကြတယ်။တေခြင်းကနေအောင်မြင်နေဆိုပြီးတော့မှဝမ်းမြောက်ကြပေမဲ့ကျောင်းကိုကိုယ်ရဲ့ဖျားကိုလူတွေကတတ်လိုက်တာမဟုတ်ဘဲနဲ့သူ့အသက်ကိုသူပေးတာသူ့အသက်ကိုသူပြန်ယူနိုင်တဲ့ဖျားရှင်ဖြစ်တယ်ဆိုတာတမန်ကျမ်းစာထဲမှာအတိအလင်းဖော်ပြထားပါတယ်။ရှင်ဟောခရစ်ဝင်ခန်းကြီး30ခန်းငယ်18မှာကြည့်မယ်ဆိုလို့ရှိရင်ငါအသက်ကိုဘယ်သူမှမလူမယူကိုလိုလျောက်ငါစွန့်ဤကိုသက်ကိုစွန့်ရသောအခွင့်နှင့်နောက်တဖန်ကိုသက်ကိုယူပြန်ရသောအခွင့်သည်ငါ၌ရှိ၏ဆိုပြီးတော့မှရေးကြတာကျွန်တော်တို့တွေ့ရမှာဖြစ်တယ်တကယ်လို့ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖခင်အကြောင်းကို Easter Sunday ဖြစ်လို့တည်ခြင်းကနေရှင်ပြန်ထမြောက်တယ်ဆိုတဲ့အကြောင်းကိုတက်တေတာရကတွေနဲ့ကျွန်တော်ဖို့တော့ကျွန်တော်တက်တေပြမှာအသက်ရှင်တဲ့ဖခင်မဟုတ်ဘူးကျွန်တော်ကိုးကွယ်တဲ့ဖခင်ကကျွန်တော်တက်တေပြနိုင်သည်ဖြစ်စေမပြနိုင်သည်ဖြစ်စေသူအမြဲတမ်းအသက်ရှင်တဲ့ဖခင်ဖြစ်တယ်အဓိကအကြောင်းရင်းကအဲ့ဒီဖခင်ကအိုးယေရုရှလင်မြို့မှာအသက်ရှင်တာမဟုတ်ဘဲနဲ့ကျွန်တော်အယောက်စီတိုင်းနှလုံးသားထဲမှာအသက်ရှင်တဲ့ဖခင်ဖြစ်တယ်ကျွန်တော်နှလုံးသားထဲမှာအဲ့ဒီဖခင်အသက်ရှင်ကြောင်းကိုကျွန်တော်ယုံကြည်သူအယောက်စီတိုင်းကတက်တေပြဖို့လိုတော်ရှိတာဖြစ်တယ်ဒီနှလုံးသားထဲမှာဖခင်အသက်ရှင်လာတဲ့အခါမှာကျွန်တော်ရဲ့အတ္တမာနလောဘဒေါသတွေညော့သွားမယ်ကျွန်တော်တို့ရဲ့မုန်းတီးခြင်းတွေမနာလိုခြင်းတွေညော့သွားပြီးတော့မှဖခင်ရဲ့ဝိညာဉ်ကဒီထဲမှာရှင်သန်ခြင်းအဖြစ်ကျွန်တော်ရဲ့အသက်တာပြောင်းလဲသွားတယ်အဲ့ဒီယေရှုဖခင်အသက်ရှင်ကြောင်းကိုကျွန်တော်ရဲ့အသက်ရှင်ခြင်းပုံသက်တဲ့အဖြစ်သူ့ရဲ့ဘုန်းတော်ထင်ရှားစေဖို့ဖခင်ကနေ့တိုင်းစက္ကန့်တိုင်းကျွန်တော်နဲ့အတူအသက်ရှင်နေတာကိုကျွန်တော်ကထိုဖခင်အတွက်တက်တည်ခံနေဖို့ဖခင်ကလိုရှိတာဖြစ်ဒါကြောင့်မလို့ကျွန်တော်တို့ဟာအဲ့ဒီဖခင်၌အစင်မပြတ်အမြဲတမ်းဝမ်းမြောက်နေဖို့ဖျားကလူတော်ရှိတာဖြစ်ပါတယ်ဒါပေမဲ့လူဟာအုံနောက်နဲ့ပဲစဉ်းစားကြံစီတွေးခေါ်လုတ်ခိုင်ကြတဲ့အတွက်ကြောင့်မလို့အုံနောက်နဲ့စဉ်းစားရင်တော့မဖြစ်နိုင်တဲ့အကြောင်းအရာကိုပဲကျွန်တော်တို့ကစဉ်းစားမိတယ်ဒီဖျားတည်ခြင်းကိုအောင်တယ်ဆိုတာလဲအုံနောက်ကနေတော့ဘလို့မှလက်ခံနိုင်မှာမဟုတ်ဘူးသူ့နားမှာအနီးကပ်နေခဲ့တဲ့တပည့်တော်တွေတောင်မှသူတို့လက်မခံနိုင်ခဲ့ပါဘူးအခု Easter အချိန်မှာဒီရှင်ပြန်ထမြောက်ခြင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုနည်းနည်းလေးကျွန်တော်စဉ်းစားကြည့်မယ်ဆိုရင်ဥမာရှင်ဟောခရစ်ဝင်ခန်းကြီး20တိကနေပြီးတော့မှ29လောက်အထိဖတ်ကြည့်မယ်ဆိုရင်ယေရှုကိုကားတိုင်းပေါ်မှာတင်တက်ပြီးတော့မှတင်းချိုင်းတော်ထဲမှာမြုပ်နှံထားတယ်။တုံးရဲမြောက်တဲ့နေ့မှာဒီမာဂရာရမာကြီးကတင်းချိုင်းတော်ကိုတွားပြီးတော့မှသူတို့ထုံးစံအတိုင်းအမွေးနဲ့တာတွေနဲ့ပူဇော်ဖို့ပတ်သက်ဖို့တော်ပေမဲ့ဟိုရောက်တဲ့အခါမှာကြောက်တုံးကြီးကရွေ့နေတာတွေ့တယ်။ဂူထဲမှာအလောင်းတော်ကိုမတွေ့ပေမဲ့သူချက်ချင်းမယုံနိုင်ဘူး။ရှင်ပြန်ထမြောက်တယ်လို့မယုံဘူး။တယောက်ကလာယူသွားသလားလို့သူ့စိတ်ထဲမှာဒီလိုဖြစ်မိတယ်။ပြေးပြီးတော့မှတပည့်တော်ဖြစ်တဲ့ပေတရုကိုပြောတယ်။ပေတရုကလည်းလာကြည့်တယ်။ကြည့်တဲ့အခါမှာအလောင်းတော်ကိုပတ်ထားတဲ့ပိတ်ပဆိုးကိုပဲတွေ့ပေမဲ့အလောင်းတော်ကိုမတွေ့ပေမဲ့ချက်ချင်းရှင်ပြန်ထမြောက်တယ်ဆိုတာကိုမယုံနိုင်ဘူးဆိုတော့ကိုတွေ့ရမှာဖြစ်တယ်မာရိကအဲ့ဒီနားမှာငိုကြွေးနေတဲ့အခါမှာ
ကောင်းတဲ့တမန်နှစ်ပါးကိုတွေ့တယ်။ဘာဖြစ်လို့ငိုကြွေးနေရလဲ။သူ့တခင်ကိုတခြားလူယူသွားတယ်။တွေ့ရင်သူ့ကိုပြောပါလို့။တယောက်ကလာပြီးတော့မှဒီနေရာကနေယူသွားတယ်လို့ပဲအုံနောက်ကိုအမိပြုတဲ့အခါမှာတည်ခြင်းကိုအောင်နေဆိုတော့ဘလို့မှ तू ကလက်မခံနိုင်ခဲ့ပါဘူး။တခင်ယေရှုကိုသူ့မျက်စိနဲ့ကိုတိုင်တွေ့တာတော့မှအခန်းငယ်15ကိုဖတ်ရင်ယေရှုကလည်းအချင်းမိတ်မအဘဲကြောင့်ငိုကြွေးသည်နီးအဘဲသူကိုရှာသည်နီးဟုမေးတဲ့အခါမှာသူကဥယျင်ဆောင်လိုပဲထင်တယ်လို့ကျမ်းစာထဲမှာရေးထားတာကျွန်တော်တို့တွေ့ရမှာဖြစ်တယ်။ကြမလို့ယေရှုကသူ့ကိုယ်တိုင်အသက်ရှင်နေတည်ခြင်းကိုအောင်မြင်နေဆိုတော့သူတပည့်တွေရှိတဲ့နေရာမှာသူတို့ကြောက်ပြီးတော့မှတကားတွေပိတ်ထားတဲ့နေရာမှာသူဝင်သွားတယ်။ငြိမ်သက်ခြင်းရှိစေသတည်းငါဟာမင်းတို့ကိုးကွယ်တဲ့ဖခင်ဖြစ်တယ်လို့သူတို့ပြောပေမဲ့သူတို့မျက်စိနဲ့မြင်ရပေမဲ့ချက်ချင်းမယုံနိုင်ဘူးဖုတ်တစီလားလို့သူတို့ကြောက်ကြတယ်လန့်ကြတယ်အဲ့ဒီနေရာမှာတောမကမရှိတဲ့အခါမှာသူတို့ကိုပြန်ပြောတယ်တောမကငါမျက်စိနဲ့မြင်မှငါယုံနိုင်မယ်ငါလက်နဲ့ဆမ်းရမှယုံနိုင်မယ်လို့သူပြောခဲ့တဲ့အတွက်ကြောင့်လို့ယေရှုကဒုတိယအကြိမ်သူတို့စီးဝေးတဲ့အခန်းထဲကိုတကားတွေပိတ်ထားတဲ့အထဲမှာသူဝင်လာပြီးတော့မှသူတောမကိုပြတယ်အခန်းငယ်29ကလေးစဖတ်ရင်ကျွန်တော်တွေ့ရမှာဖြစ်တယ်ထိုအခါတောမအားတင်းလက်ညှိုးကိုဆန့်၍ငါလက်ကိုကြည့်လော့တင်းလက်ကိုဆန့်၍ငါနဘေးကိုဆန်းလော့ယုံမခြင်းမရှိနေယုံတော့ဟုမိန့်တော်မူ၏အဲ့ဒီခါမှာတောမကအကျွန်ုပ်၏အရှင်ကျွန်ုပ်၏ဖျားသခင်ပါတကားဟုပြောင်၍လျှောက်၏ဒီနေရာမှာကျွန်တော်ခွန်အားရတဲ့အကြောင်းအရာလေးကအခန်းငယ်29မှာယေရှုကလည်းတင်းသည်ငါကိုမြင်သောကြောင့်ယုံခြင်းရှိငါကိုမမြင်ဘဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏ဒီနေ့ကျွန်တော်တို့ရဲ့စက္ကူမျက်စိနဲ့အတ္တမာနလောဘတွေနဲ့ဖုံးလွှမ်းနေတဲ့ဒီကျွန်တော်တို့ရဲ့စက္ကူမျက်စိနဲ့မမြင်နိုင်ပေမဲ့သခင်ဖရာကငါ့ကိုမမြင်ဘဲယုံတော်သူတို့သည်မင်္ဂလာရှိကြ၏ဟုမိန့်တော်မူ၏။ဒါကြောင့်မလို့ဒီနေ့ကျွန်တော်ကိုးကွယ်တဲ့ဖရာကအသက်ရှင်နေဆိုတာကိုကျွန်တော်တို့ကတက်တေတာရကတွေနဲ့ပြစီရမလို့တာထက်တတေတာရကကကျွန်တော်အသက်တာမှာကိုယ်တိုင်ထင်ရှားဖို့ဘုရားကအလိုရှိတာဖြစ်တယ်။အဲ့ဒီဘုရားကကျွန်တော်တက်တာထဲမှာအသက်ရှင်တဲ့အခါမှာသူ့ရဲ့ဝိညာဉ်ကိုကျွန်တော်နှလုံးသားထဲကိုမှုတ်သွင်းလိုက်တဲ့အခါမှာကျွန်တော်အသက်တာကပြောင်းလဲသွားတယ်။နှလုံးသားကနူးညံ့လာတယ်၊တိမ်မွေ့လာတယ်။အရင်တော့ကလို့ဒူးဆိုင်တွေမလုတော့ဘဲနဲ့ဘုရားရဲ့အစီကိုခံကျင်တဲ့စိတ်ဖြစ်လာတယ်။အဲ့ဒီတက်တေကိုအနာမှာရှိတဲ့လူကိုတက်တေပြခြင်းအပြင်ထိုဘုရားရဲ့ဘုန်းတော်ထင်ရှားစေဖို့ဘုရားကအလိုတော်ရှိတာဖြစ်ပါတယ်။အဲ့ဒီဘုရားကသူရဲ့ထူးခြားမှုကသူကိုယ်တိုင်သိခြင်းမြင့်စုမှန်ကိုအောင်တယ်သူကိုလက်ခံယုံကြည်တဲ့သားသမီးအယောက်စီတန်းကိုလည်းသူနဲ့အတူအဲ့ဒီသိခြင်းကိုအောင်နိုင်ခွင့်ကိုတောင်ပြင်ဆင်ထားတဲ့ဖရားဖြစ်တယ်ဒါကြောင့်မလို့ရှင်ဟောခရစ်မေခန်းကြီးခုနှစ်အခန်းငယ်38ကနေ39ကိုဖတ်ရင်ရေငတ်တော်သူရှေ့လင်ငါထံသို့လာ၍တောက်လောငါကိုယုံကြည်တော်သူသည်ကြမ်းစာလာသည့်အတိုင်းအသက်ရည်ထွက်ရာစမ်းရည်တွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ထိုသောမိန်တော်မူသောယုံကြည်သောသူတို့၌ခံရလက်တန့်သောဝိညာဉ်တော်ကိုရေမှတ်၍မိန်တော်မူ၏ဆိုတာအတိလေးရေးထားတာတွေ့ရမှာဖြစ်တယ်ဒီနေ့လောကမှာကျွန်တော်သက်ရှင်တဲ့အခါမှာအုံနောက်နဲ့ဘလို့မှလိုက်မမီနိုင်တဲ့အရာတွေအခုပတ်ဝိညာဉ်ကိုကြည့်မယ်ဆိုရင်ကျွန်တော်ဘလို့မှစဉ်းစားလို့ဖြေရှင်းလို့မရနိုင်တဲ့ပြဿနာတွေအခက်အခဲတွေနားမလည်နိုင်မှုတွေအများကြီးကြုံရပေမဲ့အဲ့ဒီမွန်းကျက်မှုတွေထဲမှာနှလုံးသားရှင်လန်းခြင်းပေါ့ပါခြင်းအစင်မပြတ်ဝမ်းမြောက်နိုင်ဖို့ရန်ကယေရှုကရိုးရိုးရှင်းရှင်းလေးပဲပြောတယ်သူထံကိုလာရင်အသက်ဆန်းရည်ကိုပေးမယ်ကျွန်တော်အသက်တာမှာရှင်လန်းလာမယ်စိမ့်လန်းလာမယ်ဆိုးပြေးလာမယ်ဆိုရင်ပူပန်မှုတွေလျော့သွားမယ်ကိုကိုယ်တိုင်ဝမ်းမြောက်ယုံသာမကတခြားလူကိုပင်အဲ့ဒီဝမ်းမြောက်ခြင်းကိုကူးဆက်ဖို့ငြိမ်သက်ခြင်းကိုကူးဆက်ဖို့စိမ့်လန်းဖို့ဆိုးပြေးဖို့ရန်အဲ့ဒီဖခင်ရဲ့ဝိညာဉ်ကကျွန်တော်ထဲမှာနေပြီးတော့မှရှင်သန်ပြီးတော့မှအလုလုခြင်းနဲ့ဖခင်ဖြစ်တယ်ဒါကြောင့်မလို့ဒီမှာသူပါရေးထားလေဆိုလို့ရှိရင်ထိုသောမိန့်တော်မူသောယုံကြည်သောသူတို့သည်ခံရလက်တန့်သောဝိညာဉ်တော်ကိုရေမှတ်၍မိန့်တော်မူ၏ဒီနေ့အဲ့ဒီဖခင်ကိုကျွန်တော်နှလုံးသားထဲကနေပြီးတော့မှနေရာပေးလိုက်မယ်ဆိုရင်နှလုံးသားထဲမှာသူ့ရဲ့ဝိညာဉ်ကိုခေါ်ဖိတ်လိုက်မယ်ဆိုရင်အဲ့ဒီဖခင်ရဲ့ဝိညာဉ်ကကျွန်တော်ထဲမှာနေရာယူလာမယ်အဲ့ဒီဝိညာဉ်ကနှလုံးသားကိုဆေးကြောပေးမယ်နှလုံးသားကိုဆေးကြောတဲ့အခါမှာနှလုံးသားထဲမှာရှိတဲ့ဒူးဆိုင်မှောင်မိုက်တွေကထွက်သွားမယ်သူ့ရဲ့ဝိညာဉ်အားဖြင့်ကျွန်တော်နှလုံးသားကနူးညံ့လာမယ်ရှင်လန်းလာမယ်ဝမ်းမြောက်လာမယ်ဆိုရင်ပူပန်မှုတွေကင်းသွားမယ်အဲ့ဒီနှလုံးသားအဲ့ဒီဝိညာဉ်နဲ့ကျွန်တော်တို့ဝိညာဉ်နဲ့ထိတွေ့တဲ့အခါမှာကျွန်တော်တို့ဟာရှင်သန်တဲ့လူတွေဖြစ်လာမယ်အဲ့ဒီယေရှုဟာဟိုးဘယ်လင်မြို့မှာမဟုတ်တော့ဘဲနဲ့ဟိုးယေရုရှလင်မြို့မှာမဟုတ်တော့ဘဲနဲ့ကျွန်တော်တို့ရဲ့နှလုံးသားထဲမှာဆက်ကန်တိုင်းမှာအသက်ရှင်လာမှာဖြစ်တယ်အဲ့ဒီယေရှုရဲ့ရှင်သန်ခြင်းကို
ကျွန်တော်တို့နဲ့နီးစပ်တဲ့လူတွေကိုပြန်လဲဝေငှခြင်းကောင်းတဲ့အသက်ရှင်ခြင်းပုံသက်တယ်အရင်လိုဒုစရိုက်မှောင်မိုက်လောဘဒေါသနဲ့အသက်မရှင်တော့ဘဲနဲ့ယေရှုရဲ့ကောင်းမြတ်ခြင်းတွေကိုကိုယ်တိုင်ခံယူပြီးတော့မှဒီကနေ့ယေရှုရှင်ပြန်ထမြောက်ခြင်းကိုဗဇက်ကနေပြောနေတာထက်လက်တွေ့ကောင်းတဲ့ပုံသက်တွေနဲ့အသက်ရှင်ကြဖို့ဖခင်ကအလိုရှိတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာယုံကြည်တဲ့လူတွေအတွက်ရှမသက်ခရုရဲ့အခန်းကြီး5အခန်းငယ်16မှာသူတစ်ပါးတို့သည်တင်တို့ဤကောင်းသောအကျင့်ကိုမြင်၍ကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဖဤဂုံတော်ကိုချီးမွမ်းစေခြင်းကသူတစ်ပါးရှိ၌တင်တို့အလင်းကိုလင်းစေကြလောရေးထားတာကျွန်တော်တွေ့ရမှာဖြစ်တယ်ဒီလောကမှာယုံကြည်လက်ခံတဲ့သားသမီးတိုင်းကိုလောကရဲ့စားလောကရဲ့အလင်းအနေနဲ့ဘုရားကကျွန်တော်တို့ကိုရွေးကောက်ထားတယ်ကျွန်တော်တို့ကဒီလောကကြီးကိုအကျိုးပြုဖို့အလင်းပေးဖို့ဘုရားကအလိုရှိတာဖြစ်တယ်အဲ့ဒီဘုရားရဲ့ဝိညာဉ်ကကျောင်းနှလုံးသားထဲမှာရှင်သန်လာတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာပြောင်းလဲလာမယ်ယေရှုရှင်ပြန်ထမြောက်တယ်ဆိုတာကိုဗဇက်ကနေပြောတရားတွေဟောနေတာထက်ကိုယ့်ရဲ့အသက်ရှင်ခြင်းပုံသက်တွေအပြင်လက်တွေ့ပေးကမ်းခြင်းမေတ္တာပြခြင်းနူးညံ့သိမ်မွေ့ခြင်းကိုဆက်လက်စီးစည်စေခြင်းအပြင်ကောင်းတဲ့အသက်ရှင်ခြင်းပုံသက်တွေအပြင်ဘုရားရဲ့ဘုန်းတော်ထင်ရှားစေဖို့ယေရှုဟာကျွန်တော်တို့အယောက်စီနှလုံးသားထဲမှာစက္ကန့်တိုင်းမှာရှင်သန်နေတယ်ဆိုတာကိုကျွန်တော်တို့အားဖြင့်လူတွေသိဖို့ရဖရားသခင်ကြီးကျွန်တော်တို့အယောက်စီတန်းကိုရွေးကောက်ထားတာဖြစ်တယ်ဒါကြောင့်မလို့ဒီနေ့ Easter Sunday နေတူးနေ့မြတ်တွေကအရန်ကောင်းပါတယ်တို့ရတွင်နေတူးနေ့မြတ်တွေထက်အဲ့ဒီနေတူးနေ့မြတ်တွေကိုဖြစ်ပေါ်စေတဲ့ဖရားရဲ့ဝိညာဉ်သည်ကျွန်တော်အယောက်စီနှလုံးသားထဲမှာရှင်သန်ပြီးတော့မှအဲ့ဒီရှင်သန်ခြင်းကိုကျွန်တော်လက်တွေ့အသုံးပြုခြင်းလက်တွေ့သက်သေခံခြင်းအပြင်ဖရားရဲ့ဘုန်းနာမတော်ကိုတာ၍တာ၍ထင်ရှားစေတော်သူများဖြစ်နိုင်ကြပါစေအရောက်တိုင်းကိုအထူးပဲဖျားရှင်ကောင်းကြီးပေးပါစေ